ပရိသတ်တို့ရေမင်္ဂလာပါဗျာဇလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလိုလာပြီဖြစ်ပါတယ်အခုတစ်ခေါက်တင်ဆက်ပေးမယ့်ဇလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာအချိန်ကာလအားဖြင့်1998ခုနှစ်လောက်ကဖြစ်ပါတယ်တနည်းအားဖြင့်တော့လွန်ခဲ့တဲ့နှစ်ပေါင်း20ကျော်လောက်အချိန်ကာလပါအခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးကအဲ့ဒီခေတ်မှာဖြစ်ပေါ်ခဲ့တဲ့အန်ဝန်းစန်းကျယ်ဇာတ်လမ်းလေးတစ်ပုဒ်ပင်ဖြစ်ပါတယ်။ရော်လေးလျော်ကစတင်လာတဲ့ဒီဖြစ်ပျက်လေးကထူးဆန်းမှုများနဲ့ပြည့်နှက်လို့နေပါတယ်။အဲ့ဒီရော်လေးကစကိုင်းမြို့ကျော်ဆက်နမိုင်ခန့်လောက်ကရော်လေးတရော်ပင်ဖြစ်ပါတယ်။သူ့နာမည်ကကလာကြီး။ဒါကတော့ရော်ထဲကလူတွေခေါ်ကြတဲ့နာမည်။နာမည်အရင်းကတော့ကိုမြတ်ကောင်းဖြစ်ပါတယ်။ဒါဆိုရင်ဘာကြောင့်ကလာကြီးလို့ခေါ်ကြသလဲ။သူကအသားမဲတယ်အရက်ကလည်းကလန်ကလားနဲ့ပင်ရှင်မျိုးမျိုးကြည့်ပင်ဖြစ်ပါတယ်အနေအေးတယ်စကားများနာအသိမပြောရသလိုစိတ်နေသဘောထားကလည်းကောင်းမွန်တဲ့လူတယောက်ဖြစ်ပါတယ်လူချစ်လူခင်လည်းပေါ်ပါတယ်ရရေးရရေးတာရေးနာရေးကအစသူကအမြဲတမ်းထိတ်ကပါဝင်ကူညီတတ်ပါတယ်အသက်ကတော့40ဝန်းကျင်လူမျိုးကြီးတယောက်လည်းဖြစ်တယ်အဖဖက်ကနေကြည့်လို့အဆင်ပြေနေတော့လဲသူ့မှာအားနည်းချက်တစ်ခုရှိပါတယ်ကလာကြီးကမွေးရပါညာရီချိုရင်သူတယောက်ဖြစ်တယ်။တနည်းအားဖြင့်ဆိုရရင်တော့ကြံ့မပြည့်တဲ့သူတယောက်ပင်ဖြစ်ပါတယ်။မိဘတွေကလည်းလွန်ခဲ့တဲ့နှစ်များကဆုံးမသွားခဲ့သလိုသူကိုယ်တိုင်နဲ့လူမျိုးကြီးဖြစ်နေရတဲ့အတွက်သူရဲ့မိဘများချမ်းခဲ့တဲ့အိမ်မှာသာအမဖြစ်သူနဲ့အတူနေရရှာပါတယ်။သူရဲ့အမကတော့အိမ်အောင်ရှိပြီးတားလေးတယောက်ပင်ရှိပါသေးတယ်။အဲဒါကြောင့်ကလာကြီးတယောက်မိဘတွေချမ်းခဲ့တဲ့အိမ်ကြီးမှာအမရဲ့တူလေးရဲ့ရှောက်ဖရဲ့နဲ့လေးယောက်သားအတူနေကြပါလေသူရဲ့ယောက်ဖကတော့အမှုသမားတယောက်ပင်ဖြစ်တယ်အရင်မူလာရင်တော့အမြဲလိုလိုပြဿနာရှာတတ်ပါလေသူရဲ့သားကိုမူလာတိုင်းရှိုင်းနဲ့အနိုင်ကျင့်သေးသလိုမိမကိုလည်းဆဲဆူချိန်မောက်တတ်ပါလေကလာကြီးရဲ့အမဖြစ်သူမှလည်းအသက်30ကျော်မှလင်းရကလင်ကံမကောင်းရှာပါမိမိရဲ့အမအရင်သူ့လေးအရင်တို့ရဲ့အဖြစ်ကိုနေစဉ်လိုလိုမြင်နေရတဲ့အတွက်လေကလာကြီးတယောက်စိတ်မချမ်းသာနိုင်ရှာအဲ့ဒါကြောင့်လေတနေ့ကောင်အိမ်မှာသူမနေပါရွာပြင်ဘက်ကရေကန်ကြီးသုံးကန်နားမှာသာတနေ့ကောင်အရေးရတဲ့နေရာလေးမှာသွားနေတတ်ပါလေရှေးထွက်အားလဲကောင်းသလိုလူရသည်လူမျိုးရေခန့်တက်တဲ့ရာသီများကိုရောက်တဲ့အချိန်အဲ့ဒီကန်ကြီးသုံးကန်ကရှေးများမခန့်ချောက်တတ်ပါကလာကြီးမှာတော့သူအားရင်အားသလိုအဲ့ဒီကန်ကြီးသုံးကန်နားမှာရှိတဲ့ကိုကိုပင်ကြီးစီကိုလာကရေလာခတ်သူများနဲ့အလာပါတလာပါစကားများပြောတတ်ပါလေအဲ့ဒါကြောင့်လေတရားလုံးမှာရှိတဲ့ကလေးလူငယ်သူကြီးများသာမကအားလုံးကသူ့ကိုခင်ကြပါလေ။ဦးကလာကြီးနေကောင်းလားဗျ။ကောင်းတယ်ငါပူရ။မင်းတို့တို့ရေခန့်မလား။မခန့်ရင်ကောလားဗျ။ထင်းမင်းချက်ဖို့တော့ရေမကြံတော့ဘူး။ငါပူဆိုတဲ့လူငယ်လေးကအဲ့ဒီလိုပြောရင်ကန်တဲ့ရရေတွေကိုသူ့ရဲ့ရေစီလေးတွေသူထည့်လိုက်ပါလေ။ဟဲ့ကောင်ငါပူမင်းဖေကောနေကောင်းတော့လားဟာ။ကောင်းနေဦးကလာကြီးအေးငါလည်းအရင်လာလေအောင်မေလာဗျာလာတဲ့နေ့တခါလဲထမင်းမှစားသွားအေးပါကွာအေးပါအဲ့ဒီလိုလက်ရောညီထွေနေထိုင်တဲ့ကလာကြီးရဲ့စသိန်းကတိတ်ပြီးမကြခင်မှာပင်ဆလာခဲ့ပါတော့တယ်မောင်မိုင်းလာတဲ့ညတညမှာတိတ်တဆိတ်ထွက်ပေါ်လာတဲ့ကလာကြီးတို့အိမ်စီကအတန်များများရင်ထမင်းခုပြီလား။အိုးတော်ပြန်လာတာအချိန်လဲကြည့်ပါအောင်တော်ဘဝင်းကျင်တော့အားနာဖို့ကောင်းနေပြီ။ဘာကိုဝင်းကိုအိမ်နဲ့နေတာတော့ဘဝင်းကျင်ကိုအားနာရမတယ်လား။ဘာလဲဘဝင်းကျင်ဆိုတော့သူတို့ကနေကိုထမင်းကျွေးတာလား။ငါကကျွေးတာလား။တော်ပါတော့ရှင်တော်ပါတော့ကိုတော်နိုင်ရဲ့ရှင်သားရောကျမမောင်ရောအိတ်နေပြီ။ထမင်းခုဟာငါကိုအပေါ်ရီမပြောနဲ့ငါဝိုင်းရှုံးလာလို့ဒေါသဖြစ်နေတာနော်အမှန်မေဟိုဘက်ရွာအောက်သူဘက်ကနေဖဲ့ရပြီးပြန်လာခဲ့ခြင်းဖြစ်ပါလေအချိန်ကညစိမ်းနာရီပင်ထိုးလူတော့မယ်ဟိုလီဟိုထမင်းကရှင်ပြန်မလာတော့ဘူးမှလို့နော်ဘီဒီကနေ့ကျွန်မထမင်းချက်တာနဲသွားတယ်ကိုတော့နိုင်ရဲ့ဘာညရှင်ဘာပြောတယ်ဖဲ့ရှုံးလာတယ်လို့ဘိုက်ကလည်းစာနေတဲ့ကိုတော့နဲ့တရာ
တမန်မရှိတော့ဘူးဆိုတဲ့မြတ်ရဲ့စကားကြောင့်ဒေါသချောင်းချောင်းထွက်သွားပါတော့တယ်။ဒေါသလျောက်ပြောလိုက်တဲ့အတန်းမှလည်းဟင်းငနေဖြစ်သွားပြီးတော့ဇနီးဖြစ်သူမြတ်ရဲ့မှာတုံငနေပင်ဖြစ်သွားရှာပါတယ်။လင်ကတော့ပတ်စံရှာပြီးပြန်လာတယ်။အင်းရောက်တော့စားစရာတမင်းတော်မရှိဘူး။အခုပဲပြန်ချလိုက်ပါမယ်ကိုသောနိုင်ရဲ့။မြတ်ရဲ့အတန်းကကရုံးကင်။ချက်မနေနဲ့။ငါမစားတော့ဘူး။လောလောပြီးပတ်စံချနေတဲ့ညီလင်အတွက်ကြတော့စေစနာမပါဘူး။ဘာလို့ကဲမှမရှိတဲ့အိမ်မှာထိုင်စားနေတဲ့ညီမောင်ကြတရားရည်လား။ဟမ်မြရင်။အိုး၊ကျမမောင်ကိုအဲ့ဒီလိုမပြောပါနဲ့ကိုတော့နိုင်ရဲ့။သူခင်ဗျာဒုက္ခိတလေးမို့ပါ။အိုးကွာ။ဘာပဲဖြစ်ဖြစ်ဂရုမစိုက်ဘူးကွာ။အိမ်အတွက်ဘာမှသုံးမကြရဲကောင်။အလကားစံကုန်မြေလေးကောင်။တေရာမှနားရုံပဲ။ကလေးတွေနှုတ်ကုန်မအောင်ပဲကိုတော့နိုင်ရဲ့။နို့နို့ဟာပေးစံငါကိုပစံငါမကြည့်ဘဲပြန်သွားနှွဲ့မယ်တရက်လဲမူးနေတဲ့ကိုတောင်းတံမှာတော့ပစံထက်ယူကအိမ်ထဲကနေတရင်တရင်ပြန်ထွက်သွားပါလေဇနီးပြသူမြတ်ရင်မှာတော့အိမ်ထဲမှာတော့တချို့ချို့ငိုရင်းချန်နေခဲ့ရှာပါလေသူတို့လင်မယားဖြစ်နေတဲ့စကားသံများကိုကလားကြီးတယောက်အိမ်ခန်းထဲကနေအတိုင်းသားကြားနေရပါလေငါတကယ်ပဲလူပိုတယောက်လားတကယ်ပဲစံကုန်မြည်လေးလားငါကတကယ်ပဲဘာမှတုံးမကြတဲ့ကောင်လားငါသိရင်တကယ်အေးချမ်းပါလားစိတ်ထဲမှာတော့ပေါက်ခွဲထွက်သွားတဲ့ကလားကြီးရဲ့စကားလုံးများဖြစ်ပါလေမွေရပါစိတ်ဝင်မှန်းနဲ့ကလားကြီးတယောက်မှတော့ရောက်ပါဖြစ်သူရဲ့အဲ့ဒီစကားများကိုအမှန်မတင်ကြားလိုက်ရတဲ့ကသူရဲ့ကြောက်စရာအတွေးများကသူ့ကိုစတင်ချောက်လန်းလာခဲ့ပါတော့တယ်တေးသေးလေးကိုလည်းအကြီးကြီးတွေ့တတ်တယ်လို့အကြီးကြီးကိုလည်းတေးသေးလေးတွေ့ရင်တွေ့တတ်တာကသူတို့တဘာဝလို့ဖြစ်နေပါလေဒီနေ့ကတနင်္လာနေ့ရာသီဥတုကပုံမှန်မဟုတ်သလိုမိုးကြီးကလည်းမှိုင်းညွတ်ညွတ်မိုးရွာမဲ့အရေးအောင်ပဲမြင်နေရပါလေရွာလေးထဲမှာတော့လူတွေကလူလာခောက်ပြန်စီကားနေတော့လေရွာပြင်ကန်ကြီးသုံးကနားမှာတော့တိတ်ဆိတ်စွာအကြီးတန်းလုံးလာပါလေလူသူတူတူတယောက်မှလည်းအဲ့ဒီနေမှာရေးလာမခတ်ကြသလိုစိတ်ညစ်မှုပေါင်းများစွာရှူးချောင်ချောင်တွေးများစွာနဲ့ကိုယ်ကိုယ်ပညာအောင်မှထိုင်နေတဲ့ကလာကြီးတယောက်သာရှိပါလေ။သူ့မျက်နှာတစ်ခုလုံးကလည်းမိုးတိမ်မဲများလို့ညှို့မိုင်းအုပ်ဆိုင်လိုပါ။ရေဝဲရေဝင်နေတဲ့မျက်လုံးအင်္ဂါမျက်ရည်စာမျက်ကိုတော့အောက်ကြမတော့အောင်သူထိန်ထားတယ်။လက်ထဲမှာလည်းပလင်းငယ်လေးတစ်လုံးကိုချစ်ချစ်ပါနေအောင်ဆုပ်ထားခြင်းကလည်းအဖေနဲ့အမေရာကျုပ်ကများတို့ကိုလွမ်းနေပြ။အမေတို့သိလား။ရောက်ပါကအမေတို့မြေးလေးနဲ့အမေတို့သမီးကိုမူးလာတယ်အနိုင်ကျင့်နေပြ။ကလာဒီမှာအသက်30ကျော်လူကြီးတယောက်ပင်ဖြစ်တော်လဲခံစားရတဲ့ပုထုဇဉ်လူသားတယောက်မို့ရှင်တွင်ခံစားချက်များကိုတကူတည်းဖွင့်ထုတ်ပြချနေမိပါလိမ့်သူရဲ့အတန်များမှာလည်းဝမ်းနည်းမှုတို့ကြောင့်တုံ့ပြန်အရှာလိုပါနောက်ပြီးတော့ကြုတ်ကိုအတုံးမကြတဲ့ကောင်စံကုန်မြေလေးကောင်နဲ့ဒီမှာအေးမာတယ်အမေတော်လေတကယ်သိချင်းနေပြီဗျာသူလေးနဲ့အမကိုနှိမ့်ဆက်အနိုင်ကျင့်နေတာလေမကြည့်ကျင်တော့ဘူးအမေတို့နဲ့တော့လာနေချင်းပြီတော့ကိုလာခွင့်ပြုပါဗျာကလာကြီးတယောက်ပြောရင်းနေပြီငိုချလာမိပါတော့တယ်ရုပ်ရည်မိုးနှံပါတဲ့လေအေးအေးကသူ့ရဲ့နောက်ကျောကနေဖက်တိုက်သွားတာကိုလည်းခံစားမိလိုက်ပါတယ်လူလောကကြီးစီကနေနောက်ဆုံးရတဲ့သဘာဝအနှံ့ကိုသူ့ရဲ့နှာခေါင်းတစ်စုံအဆုတ်ထိတိုင်ရှူသွင်းပြလိုက်တယ်အရာရာကိုတစ်ချက်များပြုံးပြလိုက်ရင်လက်ထဲမှာကင်ထားတဲ့ပလင်းလေးကိုသူတစ်ချက်ကြည့်လိုက်မိပါလေ။ဒါကိုတောက်လိုက်ရင်တော့ငါသေးမှာပဲ။အဲဒီလိုတွေးလိုက်ရင်ပလင်းဖုံးလေးကိုအသာဖွင့်လိုက်တယ်။ကျွန်တော်အမေတို့စီကိုလာနေပြီ။ပလင်းထဲကအကြီးများကတိတ်မများလာပါ။ရှင်းတဲ့ငုံစားတတလေးသာရှိပါလေ။သူ့ရဲ့မျက်လုံးများရဲလိုနေလိမ့်ပြီ။သို့တော့အပြုံးမပြတ်ခဲ့တောင်းအောင်ကြာမှာတော့အဲ့ဒီပလင်းလေးမှာမြေကြီးပေါ်သို့တလိမ့်လိမ့်ပြုတ်ချသွားပါတော့လေအဲ့ဒီပလင်းကလေးနဲ့တူပုံရံသားပြုတ်ချသွားတာကတော့ကြက်မပြေတဲ့ငတုကလားကြီးခေါ်ကိုမျက်ကောင်းမင်ဖြစ်နေပါတော့လေကလားကြီးတယောက်အရာရာကိုကြောခိုင်းစွန့်ခွာတော့ခဲ့ချီပြီကဘာပေါ်မှာနေထိုင်ခဲ့တဲ့ကလားကြီးရဲ့နောက်ဆုံးနေဆွဲကတော့မလှပခဲ့ရှာတော့ပါလေးလေးတချုံချုံနဲ့ရော်ရဲကနေရည်စီလေးတွန်းလာတဲ့ချက်ဖို့ခေါ်တာပြောသူအတွင်းနဲ့သူပျော်ရွှင်လို့နေပါလေ
မော်တာတိုင်လေးများကလည်းမိုးမရွာပဲကင်းစင်သွားသလိုမပူပဲနဲ့လေအေးလေးများကတစိမ့်စိမ့်တိုက်ခတ်ပြေးနေတာမို့လေအတော်ကိုအရသာရှိလာပါတယ်။သို့တော်လေကန်ကြီးသုံးကန်နာမရောက်ခင်အချိန်မှာတော့သူ့ရဲ့အပြော်တွေကရုတ်တရက်ပျောက်ဆုံးသွားခဲ့ရပါတော့တယ်။ကိုကိုပဲအောင်မှလဲနေတဲ့လူတယောက်ကိုမလန့်မကန့်ကနေလန့်တွေးလိုက်ရပါတယ်။ဟာဥကလာကြီးကတော့မူးပြီးမှောက်နေပြီထင်တယ်။မတော့တယ်ပဲတောက်တာကိုသူ့မူးရင်တော့တော်တော်ကြီးရမှာ။လောလောဆယ်တော့ပုတ်လို့ပတ်လက်လန့်နေတာချိမကောင်းဘူး။ငါသွားပြီးတော့နှုတ်မှပါလေ။အဲ့ဒီတော့တကူတဲ့ပြောရင်လေကလာကြီးလဲနေရသူတပြေးပြေးချင်းကလာခဲ့ပါတော့တယ်ပြောဦးကလာကြီးထထသူမြင်လို့မကောင်းပါဘူးဗျာတိုးတော့လေလဲကြနေတဲ့ကလာကြီးကတော့ထမလာတော့ပါကျုပ်လေတပြေးပြေးနေသွားကကကြီးလိုက်တဲ့အချိန်မှာတော့ဟာပါဇက်ကလည်းတွေ့ရနေဟာဦးကလာကြီးဦးကလာကြီးတဘူတရားလှုပ်လှုပ်ပြီးတော့နှုတ်ရတိုင်းကလာကြီးကထမလာနိုင်တော့ပါအဲ့ဒီချိန်မှာပဲသူနဲ့မလန့်မကန့်ကပလင်းငယ်လေးကိုအမှတ်မထင်တွေ့သွားပါတော့တယ်ဟင်အစိတ်ပလင်းမလားအာမဖြစ်ဘူးမဖြစ်ဘူးရွာလူကြီးကိုခေါ်မဖြစ်မယ်တဘူတရားအဲ့ဒီလိုတွေးရင်းနဲ့သူ့ရဲ့ရည်စီလက်ပင်မယူနိုင်တော့ပဲရွာထဲသို့တုံဆိုင်ပြေးဝင်သွားပါတော့တယ်အကြခင်မှာပဲရွာလူကြီးနဲ့ကာလာသားတို့အတူတူပြန်ရောက်လာခဲ့ပါတော့တယ်ဟာကွာဒီကောင်အဖ905ကဘာခံရတော့မှာပဲဘာဖြစ်လို့မှကိုယ့်ကိုယ်ကိုတက်တည်သွားရတာလဲကွာအေးလေဒီကောင်ကလူကောင်းလေးပါရွာသူရွာသားများရဲ့တယောက်တစ်ပေါက်ပြောဆိုသံများကကိုယ့်ကိုယ်ဘင်းကြီးအောက်မှာညံ့ညံ့စီသွားပါတော့တယ်တိုးတော့လေတည်သွားတဲ့ကလာကြီးကတော့ပြန်ပြီးနှုတ်ထမလာတော့ပါအဲ့ဒီလိုနဲ့နောက်တစ်နေ့မှာတော့ရောပင်ကိုကိုပင်ကြီးအောင်မှာကလာကြီးတယောက်အစိတ်တော့ပြီးတည်တဲ့တဲ့င်းကချက်ချင်းပြန့်နှံ့သွားခဲ့ပါတော့တယ်ဟဲ့ကလာကြီးကအစိမ့်တယ်ဆိုတော့ကျွတ်မှကျွတ်ပါမလားဟင်အိုးအေးအစိမ့်တယ်ဆိုတော့တရေဖြစ်နေတော့ပြီအေးဟုတ်တယ်ဟုတ်တယ်သူကရောပင်ကကိုကိုပင်ကြီးကိုဆွဲပြီးတော့ကျွတ်ချင်မှကျွတ်ပါအေးအေးညီကလည်းပေါ့ပေါ့ချာချာဘာတွေပြောနေတာလဲတို့တို့ကညညာအဲ့ဒီကန်ကြီးမှာရေသွားခတ်နေကြ။ကြီးရောတာနဲ့တို့တော်ချက်သိမ်းထလာပြီ။အိုးဘာဖြစ်လဲအေး။ကလားကြီးကလူပြိုကြည့်ပါဟဲ့။ဟဲ့ကောင်မလေးဘာတွေပြောနေတာလဲ။နင်းနေကအစိမ့်သေးနော်။အမေကြည့်ပါဦး။အပြိုကြီးကချက်တဲ့။ရွာလေးကအပြိုချောတို့အုပ်စုစုမိကရှောက်တဲ့ရာရာစကားများကိုပေါ့ပေါ့ရှာရှာပြောဆိုနေကြခြင်းဖြစ်ပါလေ။အမရကေဝေသူတို့ပြောလို့ကလာကြီးတယောက်မကျွတ်မလို့ပဲရောပင်ကုတ်ကိုပင်ကြီးမှရှိနေမယ်ဆိုရင်တော့ပဝင်းချင်းကိုအမောင်တို့ကကြီးဆိုးထားတော့မှအလင်းရောင်ကလည်းမရင်မရဝိုးတော့အချိန်အပြည့်တော့မနက်၄နာရီဝန်းကျင်ဖြစ်ပါလေအဲ့ဒီအချိန်အမောင်တို့ထဲမှာလူတယောက်ကတရွရွနဲ့ရှောက်လာနေပါလေအဲ့ဒီလူရဲ့ပုံမှန်တန်ရန်ကိုကြည့်ရတော့ကတော့မိမတယောက်ပဲဖြစ်လိမ့်မယ်ကောင်းပေါ်မှာလေတန်အိုးခကြီးကြီးကိုရွတ်ထားခြင်းနဲ့အဲ့ဒီမိမကြီးကမနှက်စိုးကြီးပင်ဖြစ်တော့လေမကြောင်မလန်တဲ့လမ်းကိုဖြည်းဖြည်းမှန်မှန်ရှောက်လာခြင်းကနေမကြခင်မှာကလာကြီးတည်ထားတဲ့ကိုကိုပင်ကြီးစီကိုရောက်လာပြီတော့မင်းတိုးတော့လေအဲ့ဒီမိမရဲ့ပုံစံကတော့ကြောက်လန့်ပုံမရပါအသက်ရွယ်အားဖြင့်တော့40ကျော်ဝန်းကျင်လောက်ရှိလိမ့်မယ်အဲ့ဒီမိမကြီးအတန်ကြာအောင်လမ်းလျှောက်လာခဲ့ရတယ်ထင်ပါလေကိုကိုပင်နဲ့မနမကန်အရောက်မှာတော့သူ့ကောင်းမော်ကအုတ်ကြီးကိုချက်ကခိတအနာယူနေပါလေ။ဟင်းအမလီနှွေးရဲ့အခုလိုမနှက်ခင်းကြီးတောင်ပူလောင်နေရသလား။တကိုယ်တည်းညှိတော့ရင်ကောင်းခုစုံလို့လာတဲ့ပစိုးစုပ်ကိုရက်ခက်ရင်းနဲ့အမောဖြေနေပါလေ။မနမကန်မှာရှိတဲ့ကိုကိုပင်ကြီးမှာတော့အမောင်တိုင်းကတစိကြီးတကောင်လို့၆ချားဝေရကောင်းလာပါလေ။တိုးတော့လေအဲ့ဒီမိမကြီးကတော့မမှုပါသူကထိုရော်လေးကဖြစ်ဟန်လဲမတူအတန်းကြောင်အမောဖြေပြီးတော့သူ့ချထားတဲ့အူကြီးကိုရွက်ရန်ခေါင်းမော်တို့ပင်တင်လိုက်ပါတယ်တိုးတော့လေအူကြီးကလေးလာသဖြင့်တယောက်တည်းမပေးနိုင်သေးပါအဲ့ဒီချိန်မှာပဲမထင်မှတ်ပဲကိုကိုပင်ကြီးနှက်ကနေခြေသာတချွတ်ချွတ်ကိုကြားလိုက်ရပါတယ်ဟဲ့ဘာတူလဲပြန်ဖြေတယ်မကြားရ
အဲ့ဒီချိန်မှာအရေးတခုကလက်ကနေကုတ်ကူပင်ကြီးအောက်မှာလှောက်ရှားနေတာကိုတွေ့လိုက်ရပါတယ်။သို့တော်လည်းလူကိုယ်တော့တဲကွဲသောမမြင်ရသေးပါ။ဟဲ့ဟိုရှိကဘာတူလဲ။လူဆိုရင်ကျုပ်ကိုနောက်လို့ဦးလေးကောင်းမပေးပေးသမှာအောင်။အဲ့ဒီလိုလမ်းပြီးအတန်ပြုတ်လိုက်တော့မှကုတ်ကူပင်ကြီးအောက်ကလူတယောက်တဖြည်းဖြည်းရုံလုံးပေါ်လာခဲ့ပါတယ်။အဲ့ဒီသူကအသားမဲမဲနဲ့ကလားနဲ့တူလာပါတယ်။ဒါပါအောင်လေအတော့ကိုဒါလေးပြင်ပေးချေပါအောင်မိမကြီးလေအဲ့ဒီလိုပြောလိုက်တော့ကိုကိုပင်အောက်ကလူကလည်းတဖြည်းဖြည်းလျှောက်လာကအဲ့ဒီမိမကြီးရဲ့နှောင်းလိုအိုးကိုပြင်ပေးလိုက်ပါတော့တယ်ကျေးဇူးတင်ပါတယ်ငါတို့ရေကျေးဇူးပါပဲကွယ်အဲ့ဒီမိမကြီးကလည်းကျေးဇူးတင်ကြောင်းတဖော်ဖော်ပြောရင်းနဲ့ရွာထဲသို့ဝင်လာခဲ့ပါတော့တယ်အနာကိုလက်ကြည့်လိုက်တော့စိုးစိုးကလူကကိုကိုပင်ကြီးအောက်ကနေဘယ်ကောမှမတော်သေးတာကိုထူးဆန်းပွဲတွေ့လိုက်ရပါလေ။မိမကြီးကလည်းခြေလမ်းများကိုအနေငယ်အရှိန်တင်ကရွာထဲသို့ဝင်သွားခဲ့လိုက်ပါလေ။အဲ့ဒီမိမကြီးကတော့ဆေးထဲမှာနွားလို့ရောက်နေအီးတင်ပင်ဖြစ်ပါလေ။သူ့ဆေးထဲကိုရောက်တော့လူတွေတော်တော်ပင်စီလို့နေပြီ။အီးတင်ကအဲ့ဒီရွာကမဟုတ်ပါ။အဲ့ဒါကြောင့်လဲကိုကိုပင်ကြီးအောက်မှာကလားကြီးတယောက်အစိတ်တောက်ကတက်သေးသွားတာကိုမသိရှာပါ။အီးတင်နောက်ကြလာကြည်လားတော့ငါတဲ့မိချမ်းခင်ကလှမ်းပြီးနှုတ်ဆက်ပါတယ်အမလေးဟဲ့ညီတို့ရွာထိပ်ကကိုကိုဝင်နာမှာမောလို့တထောင်နားနေသေးတာရှင်ဘလူအေးဟဲ့ဒီကနေ့နွားနို့ကများတော့ငါမှနားပြီးတော့နွားနို့အိုးကိုပြန်မရနိုင်လို့ကြာနေတာရည်တင်ကပြောရင်းနဲ့ခဏနားလိုက်တယ်မိချမ်းခင်ကတော့မြလုံးအဝိုင်းသားနဲ့အရင်တင်ကိုကြည်လို့နေပါလေ။တော်သေးတာပေါ့အေး။လူတယောက်နဲ့တွေ့ခဲ့လို့ငါမှာ။ချင်းဘာတူလဲအရင်တင်။ဟဲ့ဘယ်သိမလဲဟဲ့။အသားမဲမဲအရက်ရှိရှိနဲ့။အရင်တင်ပြောတာကိုနားထောင်ရင်မိချခင်တယောက်မှာတော့ချက်သိမ်းများထလို့နေပါလေ။ပြီးမှဒါဆိုအေကန်ကတော့အရင်တင်ကလားကြီးနဲ့တွေ့လာပြီထင်တယ်။ဟေးဘယ်ကကလာကြီးလဲဟဲ့တလောကလေအရင်တည်းမကြမိဘူးလားအဲ့ဒီပင်ကြီးအောက်မှာကို့ဘာသာအစိတ်တော်သေးသွားတယ်ကလာကြီးလေဟေးအရင်တည်းတရားရေစလုံးသာပြန်ပြောနိုင်မှာတော့တယ်အဲ့ဒီလိုနဲ့ပဲနောက်ထပ်တစ်ဖက်လောက်ထိအရင်တည်းတရားစေးမလာနိုင်တော့ပါတစိချောက်ခံရပြီးဖျားချီသွားတယ်လို့သာကြားသိလိုက်ရပါတယ်အဲ့ဒီလိုနဲ့ပဲကလာကြီးတရားမကြုံမလို့ပဲကိုကိုပင်ကြီးအောက်မှာ၆လနေတဲ့တင်းကကြီးတဲ့ကြီးလာခဲ့ပါတော့တယ်။နေကောင်းပြောတော့အီးတင်တယောက်အလင်းအောင်ထမသာဈေးလာရောက်ပါတော့တယ်။ကလာကြီး၆လိုက်တော့အီးတင်လည်းမနှက်စောစောဈေးလာရောက်တဲ့အချင်းပြောက်သွားခဲ့ပါတယ်။ရွာထိပ်ကိုကိုပင်ကြီးမှာကလာကြီးရှိတယ်။အဲ့ဒီတင်းကလည်းအလွယ်တကူပင်မိကိုချွတ်ချောက်တရွာလုံးတပဟုတ်ချင်းပြန်နှံ့သွားခဲ့ပါတော့တယ်။ကလာကြီးကမကြွဘူးတဲ့။ဟုတ်တယ်အစိမ့်ဒီဆိုတော့ဘဲကျွတ်မလဲတနေ့ကပဲဈေးသေးကနောင်းလို့ရောင်းတဲ့အဖွားကြီးကို၆လိုက်တာအိုးတာလာတို့လည်းညကအဲ့ဒီကဖြတ်ပြန်လာတော့လက်ရက်ခေါ်နေတာတွေ့ရတယ်တဲ့ဟုတ်တယ်ညဆိုကိုကိုပင်ကြီးအောင်မှာတင်ရော်လေးရှောက်သွားနေတာရက်လေပြီးပြီမဟုတ်လားသူကဘာဖြစ်လို့မကြွရတာတော့အိုးအေးသူကလူဘဝတဲကလက်အကိုတေးတော့ဖုန်းကြီးစာတွေနားမလည်လို့နေမှာပေါ့ဟဲ့အဲ့ဒီလိုတယောက်တစ်ပွားကောင်းတလေမကောင်းတစ်ဖန်ပေါက်ကြရပြောဆိုနေကြပါတယ်အမှန်တကယ်လေကလာကြီးကအဲ့ဒီကုတ်ကိုပင်ကြီးအောက်မှာမကြုံမလို့ပဲ၆လနေခြင်းကအမှန်မင်းဖြစ်လို့နေပါတယ်အဲ့ဒီလိုနဲ့ကလာကြီးတည်ပြီးတလားကြတခုသောလာပညာကလာကြီးမတည်ခင်နေထိုင်ခဲ့တဲ့ရွာကရွာလေးတရွာဖြစ်ပါတယ်ရွာတရွာလို့ပြောလိုက်တာနဲ့အိမ်ရှိအနေငယ်သာရှိတဲ့တည်နေရာလေးတစ်ခုကိုမိတ်ဆွေတို့ပြင်မြင်ကြပါလိမ့်မယ်ဟုတ်ပါလေအင်ဂျင်နီယာ300သာရှိတဲ့အဲ့ဒီရွာလေးထဲမှာလူပေါင်း4-5000သာရှိပဲလိမ့်မယ်အဲ့ဒီလူပေါင်း4-5000ထဲမှာကလေးလူကြီးလူငယ်တက်ကြီးရွယ်အိုမိမယောက်ျားအစရှိသဖြင့်လူပေါင်းစုံရှိနေပါလိမ့်မယ်အဲ့ဒီလူများထဲမှာကြောက်စရာအကောင်းဆုံးကတော့လူငယ်များပင်ဖြစ်ပါတယ်လူငယ်ဆိုတာကအရာရာကိုစူးစမ်းလို့တဲ့ဆန္ဒရှိသူများဖြစ်တယ်လို့အဲ့ဒီလိုစူးစမ်းရန်အတွက်လေလုံလောက်တဲ့အတွေ့အကြုံတဘာဝနုနေတဲ့သူများလည်းဖြစ်ပါလေ
တညမှာတော့ရော်လေကကိုနာရဲ့ရက်ဆိုင်ပါရော်လေကကာလာသားလူငယ်များစုပြီးတော့အေးရဝိုင်းဖွဲ့နေကြပါတယ်အကြီးလေးများအနေငယ်ဝင်လာတာနဲ့အတူစကားတွေကလည်းလေးတွေကဝဲတဲတဲဖြစ်လာကြသေးပြီဟေးကောင်လေးရွာထဲမှာဦးလာကြီးချောက်တာအသေးချမ်းနေဆိုပဲဟုတ်တယ်ဟုတ်တယ်တို့ရော်လေကတတိကဲတွေတော့ညပဲအဲ့ရှိကိုဖြတ်မလျှောက်ရဘူးကွာရောပါချကွာအောင်မြင်ပါစေအာပါပါပူစင်းသွားတာပဲဟေးဖိုးတော်ငြိမ်းလာကြည်လားကွာဖိုးတော်ဆိုတဲ့လူငယ်ကတော့ဘာမှဝန်မပြောပါကွာတို့ပြောတာကတော့အသာနားထောင်ရင်မဲ့ပြုံးပြုံးလိုက်ပါလေသူတို့အားလုံးအရက်ရှိနေနဲ့ကောင်းနေကြတယ်ဟာမင်းကပြောနေဆိုတော့ငါတို့ပြောတာဟာသာထင်နေတာလားဟမ်ရောကွာတို့မင်းမူးရင်အေးစိတ်နေကွာမင်းတို့ပြောတဲ့တရေတစီတွေကရုပ်တိမှမရှိတာဖိုးထောင်ကအဲ့ဒီလိုသာအသာရချေပါလိုက်ပါတယ်ဟာဟေးကောင်မင်းအဲ့လိုပြောလို့မရဘူးလေသူများတွေတောင်ချောက်ခံရလို့ပြောနေကြတယ်ကွာကွာတို့ကလည်းရှာလေးအားလေးကြီးနဲ့အဲ့ဒီလိုပြန်ပြောပါတယ်အေးကွာဘသူချောက်ချောက်ငါမကြောက်ဘူးဟုတ်ပလားယုံလဲမယုံဘူးကွာဒါတော့မင်းနည်းနည်းများတော့ပြီဖို့တော့မင်းမကြောက်ရင်ဒီညတကောင်မင်းသွားမလားပြီးရင်ဓာတ်ရသုံးချက်ပေးခဲ့လုံရလားဟမ်ရောင်ဟုတ်တယ်ထောက်ခံတယ်ကွာကျန်တဲ့အပေါင်းပါများကလည်းခွားတို့ပြောတာကိုထောက်ခံကြပါတယ်အေးအောင်ဖို့တော့မင်းကြားတယ်နော်မင်းဒီညတကောင်အဲ့ဒီအပြင်ကိုသွားရလားဖို့တော့တယောက်တရင်ကငြိမ်သက်သွားတယ်ခွားတို့ကပေါ်တော်ငင်းသက်သွားတာကိုကြည့်ကတဟဟနဲ့ရီမောလိုက်ပါလေ။မင်းမတော်ရဲပါဘူးဖိုးတော်ရ။အဲ့ဟာမင်းသွားမယ်ဆိုငါလည်းဆိုအပိုင်းသာယူလိုက်။အေးမင်းကြောက်ပြီးပြည့်ရင်တော့နောက်လာကုန်တည်းငါတို့ကိုအရက်တိုက်ရမယ်။ဟမ်ရောင်ဘလို့လဲ။ကွာတို့ကလည်းမူးချောင်ယူချောင်နဲ့သူရဲ့လက်စွပ်ကိုချုပ်ကအရက်တောင်းနေတဲ့ဇပွဲပေါ်ဆိုပြစ်တင်လိုက်ပါလေ။စိန်ကိုရဲလာရောင်ကိုမ9နာရီပဲရှိသေးတယ်ဟုတ်ပလားအေးငါစိတ်ခေါ်တယ်ကွာတူဘိုးတော်ကအဲ့ဒီလိုပြောရင်းနဲ့ကွာတူရဲ့လက်စုပ်ကိုကောက်ယူလိုက်ပါတယ်ပြီးတော့ရဲတောင်းနေရန်ကနေထားရလိုက်တယ်ဒီည12နာရီအဲ့ဒီကုတ်ကုတ်ပင်အောက်ကိုငါသွားမယ်အဲ့ဒီလိုပြောရင်းနဲ့လက်ထွက်သွားလိုက်ပါတော့တယ်ကြိုက်ပြီကြိုက်ပြီကွာတူကွာဒါမျိုးမှကြိုက်တာအရင်နဲ့နေတထောင်ထောင်ထားလို့နေလိမ့်ပြီဆိုင်ထဲမှာထိုင်ရသားကြံခဲ့တဲ့ခွားတို့မှလည်းဖိုးတော်ကိုလှောင်းတောင်းသိရသလိုလက်ခုပ်တီးကကြံနေခဲ့ပါရင်အဲ့ဒီညညတကောင်ချိန်မှာလူငယ်နှစ်ယောက်ရဲ့စိတ်ကိုယ်ဘက်ကကြောက်စရာကောင်းလာပါရင်တစီချောက်ချင်းနဲ့ရောပင်ကုတ်ကူပင်းကြီးစီတို့ဖိုးတော်တယောက်တညတကောင်မှာသွားတော့မယ်ခွားတို့မှတော့ဆိုင်ထဲမှာမဲပြုံးပြုံးရင်သာနိုင်ီများကတိကျ၍လဲပတ်လို့နေချေပြီ။ညတကောင်ချင်းတို့ရောက်ပြီးဖြစ်ကြောင်းကိုဖုန်ကြီးเจ้าမှာအုံမောင်းတော်တော်တော်ခောက်ကအချက်ပေးလို့နေချေပြီ။ပတ်ဝန်းကျင်မှာတော့အရာရာအလင်းတိတ်ဆိတ်လျက်ပါ။အကြံမင်းကြားရလောက်အောင်တဘာဝတရားကြီးကညင်ချက်သားကောင်းလို့နေပါလေ။အဲ့ဒီအချိန်မှာအဝိတ္တနေရာကနေဖြည်းဖြည်းမှန်မှန်နဲ့တိကျ၍လျှောက်လာတဲ့လူတယောက်။အဲ့ဒီလူကတော့ရောပြင်ကုတ်ကိုပင်ကြီးစီကိုသွားနေဟန်တွေ့ပါလေ။လနပါစလုံးမလေးငကြီးတော်ဓာချိန်မကိုပစိုးစုံနဲ့ချိန်နေအောင်ခြိထားရင်ဘယ်ညာလန်းကရှောင်နေပါလေအဲ့ဒီလူကကွာတို့နဲ့အလောင်းစားလုပ်ထားတဲ့ဖိုးတော်မင်းဖိုးတော်ရဲ့မျက်နှာကအလွန်ကိုခက်ထန်လို့နေပါလေအခုသူရင်ဆိုင်ရမယ့်အရာကလူစင်စစ်တယောက်မဟုတ်တာကိုလေသူသိနေပြီသားဖြစ်တယ်ညာကြီးတကောင်ကျော်ဘသူမဆိုဘသူမှမလာရတဲ့အဲ့ဒီကုတ်ကိုပင်းကြီးစီတို့အရောက်လာနေတဲ့ဖိုးတော်ရဲ့တတိကတော့ချီချူးစရာကောင်းလာပါတယ်။တနေ့တမင်းများမပေါ်များသေးတဲ့ကာလမို့လေဖူတော်တယောက်လာရောင်ကသာအာကိုကရဲတင်းစွာလာနေပါလေ။အကယ်၍မကလားကြီးနဲ့နဖူးတွေဒူးတွေကြုံလာပါကအသေးပိုင်းခုပ်ပြည့်ရန်ငကြီးတော်ဓာနလလည်းသူ့ထံမှာပါလာခဲ့တယ်မဟုတ်ပါလား။အဲဒီလောင်းနဲ့မလုံလောက်သေးဓာကိုလွန်စင်ပြုတ်ချမသွားစေရန်အတွက်လေပစိုးစုံနဲ့တင်းနေအောင်ချီလာတဲ့ဖူတော်ကိုကြည့်ရင်တော့တကယ်ကိုတရေတပတ်စီနေတယ်လို့ညာရဲ့အမောင်ကလည်း
တစတစနန်းနေလာချပြီဖိုးတော်လေကိုကိုပင်ကြီးအနာထုတ်ပင်ရောက်လာခဲ့ပါပြီအဝေးကနေမြင်ရတဲ့ကိုကိုပင်ကြီးကသူ့ကိုရံမှုတော့မယ်မိစ္ဆာကြီးတကောင်ငှို့ထုတ်ထိုင်နေတဲ့နေဒိတ်စိတ်ချင်းများနဲ့အတူချောက်စိတ်စိုးရင်စိတ်များကလည်းလေနဲ့အတူပါလာကြတယ်လာရညရဲ့တိတ်စိတ်လာတဲ့အချိန်မှာတဲရဲ့ချောက်တဲ့ကိုကိုပင်ကြီးရဲ့ရှေ့မှာဖိုးတော်တယောက်မကြောက်တော့လေစိုးရင်စိတ်တော့အနေငယ်ရှိနေပါတယ်စောကြီးတချို့ကလည်းသူရဲ့နှစ်ဖူးရင်တစ်ဝိုက်မှာတွဲခိုနေကြပါလေ။လာရောင်နဲ့မြင်နေရတဲ့ဒါနလတ်ရဲ့အလင်းရောင်ကလည်းတစုံတရာကိုစားတော်ဝါတော်မလို့။ဥကလာကြီးခမရှိရင်ထွက်ခဲ့လိုက်စမ်းပါ။ဖိုးတော်ရဲ့အတန်ကအနှဲငယ်ဟာတာတာဖြစ်နေပါလေ။သူကြောက်နေကြအောင်အတန်ကတက်တည်ပြနေတယ်။သို့တော်လေဘာမှထူးထူးခြားခြားဖြစ်မလာတာမို့ခရီးအတိုင်းဓာရသုံးချက်ပေးဖို့အတွက်ဖိုးတော်တရာအပင်ကြီးအောက်သို့ဝင်လိုက်ပါတယ်။အကြီးလေချက်ချင်းကြတော့လို့အေးစိစိအငွတ်သက်ကိုသူခံစားလိုက်ရပါလေ။လေမတိုက်ပဲတစ်ချက်တစ်ချက်ရိမ့်ထိုးသွားတဲ့အပင်ကြီးကချောက်စရာကောင်းလာတယ်။ဖိုးတော်လေလက်ထဲကဓာတ်နဲ့ပဲအဲ့ဒီပင်ကြီးရဲ့ပင်စီကိုစတင်ခုတ်ထည့်ပြီးအရာပေးလိုက်ပါတော့တယ်။အဲ့ဒီအချိန်မှာကျောနောဘက်ကလေသိန်းတစ်ချက်ကဝဲကနေဖြတ်တိုက်သွားလို့ဖိုးတော်တရားကောင်းမွေးများပင်ထောက်တတ်သွားပါလေ။ပထမတစ်ချက်အရာပေးလိုက်ပြီ။ပြီးတော့ဒုတိယတစ်ချက်လေကအနေငယ်ပြင်ထန်လာပါလေနောက်ဆုံးတစ်ချက်သာကျန်တော့လေဖိုးတော်တရာအင်းကြီးနောက်ကျောမှာချွေးများလဲရွှဲလို့နေလို့ပါနောက်ဆုံးတတိယတစ်ချက်အတွက်သူ့လက်ထဲကဓားကိုရွှဲလိုက်စင်ပါပဲကိုကိုပင်ကြီးအပေါ်ကနေအဖြူရောင်အရာကြီးကဇောက်တို့ဆင်းလာတာကိုချောက်မှတ်ဖွယ်တွေ့လိုက်ရပါတော့တယ်ဖိုးတော်တရာလည်းချက်ချင်းလွတ်တော်တဲ့တတိကိုပြန်ထိန်ကကိုင်းကွာချောက်ချင်းအောင်လေတိုင်းလောက်ကိုမှန်းကအားနဲ့တိကနေလွှဲခုတ်ချလိုက်ပါတော့တယ်။ချက်ချင်းဆိုသလိုသူ့မြတ်ကဖြာကနေထွက်လာကခေါင်းပြကြီးမှမြေကြီးပေါ်သို့လိမ့်သွားပါတော့တယ်။ဟာဖိုးတော်တေးပြီတင်နေဟေးအောင်နေဦးအာကွာတော့တေးပြီတင်နေကိုကိုဘင်းကြီးပေါ်ကနေလင်းတို့လူလာတို့အဲ့ဒီခါမှကုန်းစင်းလာခဲ့ပါတော့တယ်။ကွာတော်မှာတော့အဝေးဖြူကြီးပတ်ရတာကောင်းမရှိတော့ပါဟာကောင်းပြတ်သွားပြီဖိုးတော်မင်းသူ့ကိုတတ်လိုက်တာဟာငါမသိဘူးငါမသိဘူးငါမလုပ်ဘူးဖိုးတော်လည်းအဲ့ဒီလိုပြောရင်းနဲ့တွေးယူတဲ့အော်ဟစ်ကအဲ့ဒီပင်ကြီးရဲ့အောက်ကနေပြေးထွက်သွားခဲ့ပါတော့တယ်ကွာတို့ရဲ့ကောင်းမဲ့သွားတဲ့ခန္ဓာကိုယ်ကြီးမှလည်းတွေးအိုင်ထဲမှာမလုပ်မရှင်လာပညာတညာမှာဖြစ်သွားခဲ့တဲ့လူငယ်နှစ်ယောက်ရဲ့စိတ်ခေါ်ဘက်ကတော့ရုပ်ပြစင်းပြဆက်သိမ်းသွားခဲ့ချင်ပြီ။ကွာတော်မှာတော့ဖိုးတော်ရဲ့ဓာတ်ချက်နဲ့နေရာမှာပင်ဆက်ပြက်ကပွေချင်းပြီးတည်သွားပါတော့တယ်။တစီ6ချမ်းနဲ့ဆိုတဲ့အဲ့ဒီရွာလေးရဲ့ကိုကိုပင်ကြီးမှာအခုတပံအစိမ့်တွေတယောက်တိုးလာပြန်တော့တယ်။ထိုရွာလေးပဲကတ်ဆိုင်လာသလား။လူငယ်များရဲ့မစင်ကျင်မှုကြောင့်လားတော့ရှည်ရတဲ့အဖြေကိုမပေးနိုင်တော့ပါ။ကလာကြီးတည်ဆုံးပြီးခဲ့တဲ့ကကျောင်းလန်ကြရတဲ့ကိုကိုပင်ကြီးကတော့ရာသခွင်တစ်ခုတက်မှန်တိုးလာခဲ့ပြန်ပါတော့တယ်လွန်ခဲ့သော3နာရီခန့်ဟေ့အောင်ကွာတော့မင်းရှုံးရင်လက်စုပ်ကဟုတ်တယ်ဟေ့ကောဖိုးတော်ကဘာမှကြောက်တဲ့ကောင်မဟုတ်ဘူးနော်မင်းလက်စုပ်ကတရားလောက်တန်တာဟာနေလေးနဲ့လူလာငါမှအကြံရှိပါတယ်ကွာကွာတော့တရားအဲ့ဒီလိုပြောရင်လေရရအတန်ကြီးနဲ့ဟာပပရှီမောလိုက်ပါတော့တယ်ဘာကြီးကလဲကွာခွားလို့ရမင်းတို့ပြောတာကိုသဘောကျလို့ပါကွာငါတို့ကနောက်နေတာမဟုတ်ဘူးမင်းလည်းဆိုရှုံးသွားမှာဆိုလို့ပြောနေတာခွားတို့ရဲ့စိန်ခေါ်မှုကိုအချိန်မီပြန်ဖြတ်နိုင်ရန်အတွက်နေလင်းနဲ့လူလကဝိုင်းဝန်းဖြောင်းပြပေးကြပါတယ်သို့တော်လေခွားတို့ကလက်မခံအိုးရှုံးရှုံးကွာဒီကောင်ဘလောက်တက်တည်ကောင်းနေမှာလဲပေးစံတခွက်ကွာတို့တရားပြောပြောဆူဆူနဲ့လူလာကမ်းပြီးတဲ့အရက်ခွက်ကိုအားပါပါမောချလိုက်ပါတယ်ဒါနဲ့မင်းပြောတဲ့အကြံကဘာလဲကွာတို့ဒါကဒီလိုရှိတယ်ကွာအခုမှ9နိုင်ခွဲတာမဟုတ်လားအေးလေငါပြောပြမယ်မင်းတို့သေချာနားထောင်17နိုင်ခွဲတာနဲ့ငါတို့သုံးယောက်ဒီကောင်ကိုအဲ့ဒီပင်ကြီးပေါ်ကနေသွားဆောင်မယ်ဟေးအာဖြစ်ပါမလားကွာ
ကွာတို့ထန်းကနေထိမှတ်မထားတဲ့စကားကြောင့်နေလင်းရောလူလာပါဟာကနေဟင်ကနေဖြစ်သွားကြပါလိမ့်ပါလေမင်းတို့ကကြောက်တာလားဖိုးတော်တော်တွေးမရတဲ့ကောင်လေနောက်ပြီးတော့ငါတို့ကသုံးယောက်သွားဆောင်ပါလိဒီကောင်ကတယောက်တည်းလာမှာအဲ့ဒီတော့ဒီကောင်အပင်အောက်ကိုရောက်တာနဲ့မင်းတို့ညောင်ကငါ့ကိုအပင်ပေါ်ကနေသောက်ထိုးဆွဲချပြီဒါဆိုဒီကောင်နေရာမှာပဲကြောက်ချိပန်းတော့မှမြင်အောင်သေးတယ်ကွာကွာတို့မှာတော့သူ့ကြံတဲ့သူသဘောချတာအာရပါရရေမောလိုက်ပါတော့တယ်ရေချိန်ကလည်းကောင်းတဲ့ကောင်းနေတာမို့သူ့အတွက်စူးစမ်းဆင်ခြင်နိုင်စွမ်းလည်းမရှိတော့သလိုအလားတူမူနေကြတဲ့တငယ်ချင်းများကလည်းသူ့ရဲ့အကြံကိုပါရမီဖြစ်ပေးရန်သဘောတူလိုက်ကြပါတော့တယ်တိုးတော့လေအမှန်တကယ်ဖြစ်လာတဲ့ဖြစ်ပျက်ကသူတို့သုံးယောက်ထင်သာသလိုမဟုတ်ခဲ့ပါသူတို့လည်းအတိနောက်ကျသွားခဲ့လေပြီဖိုးထောင်ကြောက်ခဲ့တာမှန်တော့လေကြောက်လန့်ကြခုပိုင်းလိုက်တဲ့သူ့ရဲ့ဓာချက်ကဘွားတို့ရဲ့ဇက်ကိုဖျက်သွားခဲ့ပြီမဟုတ်ပါလားနောက်တနေ့မှာတော့ကလာကြီးတည်တဲ့အပင်အောက်မှာဖိုးထောင်တို့အုပ်စုလူတက်မှုဖြစ်ပေါ်ကြတယ်ဆိုတဲ့သတင်းဆိုကြီးကတရွာလုံးကိုခြောက်ခြားသွားစေခဲ့ပါတယ်ဘွားတို့မှာတော့ငငယ်ရွယ်ရွယ်နဲ့မစူးစမ်းမစင်ခြင်းလုပ်မိတဲ့အတွက်တည်ရင်သူစဉ်းစားခဲ့ရလေပြီအလားတူဖိုးထောင်မှလည်းသူ့လန်တဲ့လူတယောက်ကိုတတ်မိတာကိုကြောက်လန့်ကစိတ်ဖောက်ပြန်သွားခဲ့ပါလေတဆန်ရာကလည်းဖိုးထောင်ကိုခေါ်ဆောင်သွားခဲ့လေပြီကွာတို့ကရွာပြင်မှာတည်ဆွတ်တာကြောင့်သူ့ရွာရဲ့ဓလိထုံးစံအရာအလောင်းကိုရွာထဲအဝယ်မခံပါအဲ့ဒါကြောင့်ဖိုးထောင်ရဲ့အလောင်းကိုရွာပြင်တင်းကြိုင်မှာသာထားလိုက်ကြရပါလေရွာပြင်တင်းကြိုင်ကတော့သူ့ရွာလေးရဲ့အရှိမြောက်အရာမလန့်မကန်းနေရာမှာရှိပါလေကွာတို့မှာတော့ဖိုးထောင်ရဲ့လက်ချက်နဲ့လေပင်ပြက်ကအမှန်တကယ်တည်တော့တယ်ရွာသူရွာသားနာအထင်ကတော့ကလားကြီးကအဖော်မရှိလို့ခေါ်တော့တာပဲလို့တပန်ဖြစ်လာခဲ့ပြန်ပါတယ်ဟုတ်တယ်ဟဲ့ကွာတို့ကဥကလားကြီးရဲ့တူနဝငတ်တော်တယ်ဆိုပဲအေးလေအဲ့ဒါကြောင့်မို့လဲအဖော်ခေါ်တာနေမှာပေါ့ဖိုးထောင်လေးကတော့လူအေးပါအေးအဲ့ဒီလိုလုပ်တယ်ဆိုတာကလေဥကလားကြီးကသူ့ကိုဝင်ပူးပြီးတော့ခုတ်ပစ်လိုက်တာနေမယ်ဟုတ်တော့လေဖိုးတော်ကမင်းတော့လေသူဘာမှမသိဘူးကြီးပဲဖြစ်နေတာတေးကြနေပါပြီအေးကလာကြီးအဲ့ဒီပေမှာကုတီမကြုံသေးတာပဲနေမယ်အဒီလိုတယောက်တစ်ပေါက်ထင်ရထင်ကြီးတွေပစံမပေးရတိုင်းရှောက်ပြောနေတတ်တာကတော့လူတပောက်ပါပါကွာတို့အလောင်းကိုရွာပြင်တင်းကြိုင်ကဇရက်နားမှာမနဲ့ထိုးကထားလိုက်ကြရပါတယ်အလောင်းကိုညအချိန်မှာခွေးများဆွဲမတော်ရန်အတွက်တက်တီကောင်းတဲ့လူငယ်ကာလာသားလေးများကဖဲကစားရင်းဆောင်ပေးကြရပါတယ်ကွာတို့တရားအခုလိုဥပိ္ပစေတကကံနဲ့တည်ဆုံးရတဲ့အတွက်သူရဲ့မိဘများကရွာထဲကနာရိတ်ကူညီတဲ့အဖွဲ့များစီကိုမသာအခေါင်းတည်တစ်ခုနဲ့ကရင်တည်တစ်လုံးကိုကွာတို့အတွက်လူဒန်းပေးပါတယ်။ဒါပေမဲ့အဲ့ဒီအခေါင်းအတည်ကြီးနဲ့ကရင်တည်ကြီးရောက်တဲ့နေ့ကစလို့သူတို့ရွာလေးမှာထူးခြားတဲ့ဖြစ်ပျက်များဖြစ်ပေါ်လာတော့မယ်ဆိုတာကိုတော့တခြားသူတွေမဆိုထားနဲ့ရွာဦးကျောင်းဆရာတော်ဝင်တည်လိုက်မှာမဟုတ်ပါ။အလောင်းဆောင်တဲ့လူငန်းကာလာသားလေးများမှာတော့တင်းချင်းစီရဲ့ကြီးပေါ်မှာတော်လိုက်ဖဲရလိုက်နဲ့ပျော်ရွှင်နေကြပါလေ။အဲ့ဒီအရာကသူတို့တို့ပြောစရာကောင်းတယ်မဟုတ်ပါလား။တင်းကြိုင်နဲ့လူသားပြောရမယ်။မသာထားရမန္နာပေါ်မှာသာမကဇေယကြီးပေါ်မှာပါပြီးများလင်းထင်လို့ပဲနေပါသေးတယ်။အဲ့ဒီဇေယကြီးနဲ့မလန့်မကမှာတော့ရွာလူကြီးထံမှာငှားရမ်းလာတဲ့မိဆက်ကြီးကလည်းတချင်းချင်းခုံမောင်းနေပါလေ။အဲ့ဒါကြောင့်လေသူတို့ကြောက်ဖို့နေနေသလားလာချောင်းမဲ့သရေပင်မိများလင်းထင်နေတာမို့ကြောက်နေမှာမှန်မင်း။ကောင်းမြေကြီးလေစားတော့စားဖို့ကွာတောက်လဲတောက်မင်းဟာအမိကြီးလှုပ်စားနေတာဟဲ့ကိုကြီးကလေညီကတောက်ရဲ့အမိလို့တောက်မှာပါမင်းကလားအမိလို့တောက်မှာဟိုမှာအမိနဲ့တွဲတောက်တဲ့ဥကြီးကမင်းကိုပြင်းတော့မှာအဲ့ဒီလိုလူငယ်ကလာသားများတယောက်တစ်မျိုးစကားများပြောဆိုနေရင်ရှိတာကသဘာဝကျလာပါလေအဲ့ဒီလိုနဲ့ပဲနောက်နေ့တွေမှာတော့ကွာတို့တို့ရက်လဲစွန့်တုတ်ကအလောင်းကိုမြေမျိုးလိုက်ကြပါတော့တယ်အလောင်းကိုလည်းမြေမျိုးပြီးပြီဖြစ်တာမို့မတော်ထားတဲ့မန်းနဲ့ကိုဖြတ်ကအားလုံးအိမ်ပြန်ကြပြေတော့မယ်ကောင်းမြတ်တို့ဦးကြီးတို့လူငယ်အုပ်စုတွေမန်းနဲ့ကိုဖြတ်မယ်ပြင်အောင်မယ်ရှိသေးတယ်ဟေးဟေးဒီကညီလေးတို့နေကြပါဦးဗျာဘာဖြစ်လို့လဲမင်းတို့မဖြတ်တာကောင်းမယ်အခုလေးတွေမယ်ကိုတိဖိမိမမတ်ရင်လေထဲမှာမဝေးကိုက်လို့တည်ပြီပြအခုလေးနေလားဟုတ်တယ်ငါနေတော့ရေအဲ့ဒါကြောင့်ဖြတ်မနေနဲ့တော့အဲ့ဒီအလောင်းကိုလည်းဒီမှာပဲဆက်ထားကြတာပေါ့ဩဟုတ်ကဲ့ဟုတ်ကဲ့
အဲ့ဒါကြောင့်ကောင်းမြတ်တို့ဥကြီးတို့လည်းမန္တကိုမဖြတ်ကြတော့ပါ။သိပြီမကြခင်မှာပဲခွားတို့မိဘတွေလူထားတဲ့အခေါင်းတစ်ကြီးနဲ့တူမရင်အေးရဲ့အလောင်းကြီးကိုတင်းကျိုင်းသူယူဆောင်လာခဲ့ကြပါတော့တယ်။အဲ့ဒီလိုပဲထုံညာလည်းကောင်းမြတ်တို့အဖွဲ့သားစောင့်အိတ်ကြရပါတော့မယ်။ထုံစံတိုင်းမင်းညရောက်တော့သူတို့အဖွဲ့တွေတောက်ဖြစ်ကြပါလိမ့်။ရော်လူကြီးစီကငှားရမ်းထားတဲ့မိစက်ကြီးကတော့တချင်းချင်းမြည်လိုပါစေရထဲကပဲတော်တော်ကိုစူညံတန်ကြားနေရပါလေ။အေရကလေးကလည်းတောက်ကောင်းကောင်းနဲ့တောက်နေကြတော့မို့သူတို့အဖွဲ့တွေအတော်ပင်ရီဝဲဝဲဖြစ်လို့နေကြလေပြီ။သူတို့အဖွဲ့စုစုပေါင်း6ယောက်ခန့်ရှိပါလိမ့်မယ်။အလူလူဝိုင်းခွဲတောက်ချရင်းကလေတောင်စင်ရင်မရစကားများပြောလာကြတယ်။အေရလေးတောက်လိုက်ဖဲလေးရလိုက်စကားလေးပြောရင်းနဲ့သူတို့တွေအတော်ကိုအဆင်ပြေနေကြပါလိမ့်။ကောင်းမြတ်ကစကားစပြောတယ်โอเคเฮ้บาเล่ฮะแม่เหยอเปียวโรงอ่ะขะเหมียวโหไฉ่ตามะล่ะฮะเอ้ออเปียวโรงอ่ะดิอะกูตุ๊กก็เล่นยอกโตเตยตองเตยบี้ฮะเอ้อเปียวดาโอเคยาเตยตัวโตตุ๊กลุ่ฉินน่ะเลิกโลยาบิเลยขะเหมียวโกเตยเยบัวเนี่ยลาพั้นตัวเองเป็ดเนี่ยลุ่มะเลยกาวเมียเยสก้าจองโอเคเตยเอาอนังไงเพ็งนี่ๆผิดตัวหลูอะชีนองตองเมียวเป็ดเลยโกอวดจีไล่บ่าดิอ่าล้วยบาดิเผ่บาดิตอกกะลีง่อกูบาดิลาပြောနေတာလေแกအမမတ်ရင်အေးဥကေကိုမဆားလိုက်ပါအောင်ညိုကောင်းမြတ်ရဲ့မနာတန်းဆနောက်မှုကြောင့်ဥကေတရားထိုင်ရမလို့ထပြေးရမလို့ ਨੇ ကိုယ့်ရူကာယဖြစ်သွားပါလေညာအတော်နဲ့တီတီသူတို့တွေဖဲကစားကြတယ်တကောင်ကျော်လောက်ရောက်မှအရရှင်လေးကကောင်းတာကတကြောင်တနေကုန်ပြင်မဲ့တာကြောင်မြစီဆရာကတကြောင်မို့ဇေယျဘောအသင်ခင်းရတဲ့ဖြာချမ်းများပေါ်မှာဆုကအိတ်လိုက်ကြပါလေဇေယျကြီးကအတော်ပင်ကျဲပါလေဟိုဘက်ထိုင်တဲ့ဒီဘက်ထိုင်ကို25ပြည်နေပါလောက်ကျဲတယ်တိုးတော်လဲသူတို့6ယောက်မှာတော့အလေလောက်မှာသာဆုပြီးအိတ်ကြပါလေအကြောင်းကတော့အရေးကြုံလာပါကတစ်ခါလဲလှုံ့နှိုးနိုင်ရန်အတွက်ပင်ဖြစ်ပါလေတနာရီခန့်ကျတော့အားလုံးအိမ်မောကျသွားလိမ့်ပြီကောင်းမြတ်မှာတော့တိတ်ပြီးမတော့လိုက်ရတာကြောင့်အိတ်လို့မပြောပါဟုတ်လူဒီလူနဲ့ရာသီဥတုကလည်းပူတာမို့အိပ်ပြောရန်အတော်ပင်စူးစမ်းနေရပါလေ။မအိခင်တော့ကမရင်အိနဲ့ချောက်လန့်ထားတဲ့ဥေကတော့အခုအိမ်မောကြနေရှာပြီ။မရင်အဖြူတော့ကဥကေနဲ့အောင်းတွေကိုသူ့ဘေးလှုပ်ပေးခဲ့တယ်မဟုတ်ပါလား။အဲ့ဒါကြောင့်ခုဥကေကအိနေတော့သူ့စီများလာလိမ့်မလားဆိုတဲ့အတွေးနဲ့တူအိမ်မပြောဘဲဇောကြီးတွေပြန်လို့နေပါလေ။သို့တော့ချောက်လန့်စိတ်ကနိုင်ငယ်ကြီးစိုးနေတာမို့အိမ်ုံပြောတော့လည်းမျက်လုံးကမခွင့်ရပါဘူး။သူစင်ပါပဲတချင်းချင်းခုံမောင်းနေတဲ့မိစက်တန်ကြီးကချိန်ငင်းနဲ့မြည်ပြီးရက်သွားသလိုမိတွေကလည်းတလုံးမကြံပိတ်သွားပါတော့တယ်သူရဲ့ဘေးမှာအိတ်နေတဲ့သူ့ရဲ့အကူကိုနှိုးရန်အတွက်လက်ကိုလွှဲလိုက်တယ်သို့တော့လူကိုမထီပဲဖြားချင်းကြီးကိုသာပုံမိပါတယ်အဲဒါကြောင့်အရှုံးမပေးပဲနှလုံးကိုအာခံမှိတ်ထားရင်းကလည်းတခြားတစ်ဖက်ကိုလက်နဲ့လှမ်းပုတ်ပြန်ပါတယ်အလားတူပဲဘသူမှရှိလို့မနေပါဖျားဖျားငါကိုတယောက်ထိုင်ပြန်ထားသွားကြပြီလားအဲ့ဒီလိုတွေးမိလိုက်ပြန်ပါလေပြီးမှသူ့ရဲ့ခန္ဓာကိုယ်ကြီးကိုသူစုံတယောက်နဲ့ထိလို့ဒီညာဆေးဘေးကလိမ့်သွားလိုက်တယ်အဲ့ဒီလိုလိမ့်သွားလိုက်မှခန္ဓာကိုယ်ကြီးတစ်ခုကိုထိမိလိုက်ပါလေဖျားဖျားမသားကြီးလားမသိဘူးတိုးတော်လေသူ့ထိထားတဲ့ခန္ဓာကိုယ်ကြီးကအိဆက်မနေပါအဲ့ဒါကြောင့်ကောင်းမြတ်လေအရေးဆုံးကကိုကြီးမင်းလားအဲ့ဒီလိုမေးလိုက်ပါအေးညီလေးမင်းလားဟုတ်တယ်အဲ့ဒီခါမှာနှစ်ယောက်သောမျက်လုံးဖွင့်ကကြည့်လိုက်ကြပါလေလာချမ်းပယ်လေးရဲ့အလင်းအောင်တိတိလေးကတော့ဆေးရထဲကိုဖြားချလို့ပါကိုကြီးမင်းကြားလိုက်လားအေးငါကြားတယ်သူတို့တွေအဲ့ဒီလောက်သာပြောရင်းနဲ့ဆေးရရဲ့တခြားတစ်ဖက်ကိုကြည့်လိုက်ကြပါလေသားရောင်နဲ့ရီတီတီမြင်နေရတဲ့အရာကြောင့်သူတို့နေရာကောင်းမွေးများထောင်တက်သွားကြတယ်။ဟာအလောင်းနေကိုကြီးအလောင်းနေငါတို့ကိုချောက်နေပြီထင်တယ်။အဲ့ဒီခါမှာတခြားတစ်ဖက်ကအတန်ထွက်လာခဲ့တယ်။ဟေးကောင်းနေကောင်းမြန်မင်းတို့လားဟင်ဥကေတို့လားအေးဟုတ်တယ်ဘာဖြစ်လို့အဲ့ဘက်တောင်ကိုရောက်သွားကြတာလဲ။အာငါတို့လည်းမသိဘူး
မိပြတော်တော်သိတယ်ကြောက်လို့မထတာမိထုံမိထုံသူတို့လေလက်နေတမီးများထုံးက6ရောက်သားလူပြန်စုလိုက်ကြပါလေမိဆက်စိတ်ကုန်လားဒါမှမဟုတ်မင်းတို့တွေကတယောက်ယောက်တော့ပိတ်လိုက်တာလားအာကြံကြီးစီရဗျာကိုဘသာတော်သေးပေါ့မသွားရဲဘူးအေးဒါဆိုမိဆက်ကိုသွားကြည့်ရအောင်တကယ်တော့မိဆက်ကစိတ်ကုန်မနေပါသူတို့အားလုံးရောက်သွားတော့မိဆက်မှနေတတ်လို့နေပါလေမိဆက်စီကိုရောက်တော့သူတို့အားလုံးအံ့အားတင်ကုန်ကြတယ်အကြောင်းကတော့မိဆက်ရဲ့ power club ကိုတစုံတစ်ယောက်ကပိတ်သွားတာကို6ရောက်လုံးအံ့အားတင်ပွဲတွေ့လိုက်ကြရတော့ကြောင့်ဖြစ်ပါလေဒီတင်းညာထဲမှာသူတို့6ရောက်ကလွဲပြီးတော့တခြားတစုံတစ်ယောက်မှရှိနေမလားဆိုတဲ့အတွေးများနဲ့ဆက်ပြီးအိမ်ဝင်ပြောကြတော့ပါရက်တွေကတော့မကုန်မချင်းတောက်ချရင်းနဲ့မနက်မိုးလင်းရက်အတွက်ထိုင်ဆောင်လိုက်ကြပါတော့တယ်မိဆက်ကြီးကသူတို့မပိတ်ပါပဲနဲ့ဒူဆန်စွာကလုတ်နစ်ကပိတ်မိသွားတာကဘာဖြစ်လို့ပါလဲသစီတရေလားဒါမှမဟုတ်သရေဆန်တကောင်ကောင်ကြောင့်လားဆိုတာကတော့ပြောပြနိုင်ရန်အဖြေရှာမရတော့ပါဘျိုးကျင်းတူတဲ့ဆရာကြီးခင်ဗျားတော့ပင်မအောင်တော့မယ်အခုလေးနေမယ်မခင်တင်တာငဲကောင်အပြားကြည့်ပြီးတေလို့တယ်ဗျာခုလေးနေဟုတ်လားဟုတ်တယ်ဘျိုးအခုလေးနေမယ်မရင်အလောင်းတော်မြေမချရသေးဘူးလေအေးဗျာအဲ့ဒါတော့ကြုံမသိဘူးအခုလေးနေမယ်ရော်ထဲကကြုတ်တူလာပြောလို့ဗျာအဲ့ဒီလိုထူထူကပြောလိုက်ပါလေကျင်းတူနေတဲ့လူရောအနားကနားထောင်နေတဲ့ဥကေရောကောင်းမြတ်တို့ပါမျက်လုံးပြူသွားကြပါလေလူဆိုတာတင်မျိုးကြီးပဲကလေးဆိုတော့သွေးသားနှုတ်လို့သေးတာပဲဆိုတဲ့သဘောသာထားလိုက်ကြပါလေသို့တော့သူတို့ထင်တယ်လို့မဟုတ်ပါနောက်နေများမှလည်းတစ်လောင်းမင်းမြေမချရသေးနောက်တစ်လောင်းကအကြောင်းတစ်မျိုးနဲ့တေးပြန်ပါလေအစပိုင်းမှာတည့်ရက်နဲ့ချားတော်တယ်တပတ်ခံကြာလာတော့ရက်ပင်မချတော့ပဲတရက်ကိုတရက်ပုံမှန်လိုလိုတည်နေပါတော့တယ်တခါတရံတရက်ထဲပင်နှစ်ယောက်တည်တည်ထိပင်ဖြစ်လာတာကိုထိတ်လန့်ပွေရာကြုံတွေ့လာခဲ့ရပါတော့တယ်ဖယားဖယားဟုတ်ရောဟုတ်သေးရဲ့လားဟေးအေးဗျာပြင်းတိုင်းတည်သလိုကိုဖြစ်နေပြီဗျာဒါသွေးရသွေးရတော့မဖြစ်နိုင်တော့ဘူးကျုပ်လည်းအဲ့ဒီလိုထင်တာပဲရွာဦးကြောင်ကဖုန်းကြီးကိုတော့ပြန်มาထင်နေဟိုကွာတို့ရဲ့အခေါင်းတင်တဲ့ဂရင်ရောက်လာကြတဲ့ကတေးလိုက်တဲ့ဖြစ်ချင်းကွာဟုတ်တယ်ဗျကျုပ်လည်းသတိထားမိတယ်အခုတေးတာဘယ်လောက်ရှိသွားပြီလဲဒီအလောင်းနဲ့ပါဆို30တလောင်းရှိနေပြီကွာကွာတို့တေးတဲ့နေ့ကနေတွက်မယ်ဆိုတလားပြေဖို့နောက်ထပ်200တောင်လိုသေးတယ်ဖေယားဖေယားတလားတော့မပြေသေးဘူး30တရာတော့တင်းနေပြီအေးမင်းပြောသလိုပဲဆရာတို့ကိုချိုးချောင်းချောက်ကြည့်ကြတာပေါ့အဲ့ဒီလိုနဲ့ရောသူရသားတချို့လေအနေငယ်သင်္ကမကင်းဖြစ်လာတာနဲ့ရောအောင်ချောင်းဆရာတို့ကိုရှောက်ထားတိုင်ပင်ရန်စီစဉ်လိုက်ကြပါတော့တယ်တလားထဲမှာပဲလူ30ကျော်တည်နေတဲ့အဲ့ဒီရွာကလေးကလူသေးရွာလို့ဝင်တမုတ်ရွာတော့မလို့ဖြစ်လို့လာခဲ့ပါတော့တယ်ရောသူရသားများလည်းဆရာတော်ကြီးအပင့်ကတခုခုထူးခြားရန်အတွက်ရှောက်ထားကြတယ်ဆရာတော်ကြီးကလည်းရွာထဲမှာဖြစ်ပျက်နေတဲ့ကိစ္စမို့လိုက်လံကကြည့်ရှုစစ်ဆေးပေးပါတယ်ရောသူရသားများကတော့ကွာတို့ရဲ့ဂရင်းနဲ့အခေါင်းကြောင့်လို့ထိမှန်ထားတော်လေအမှန်တကယ်တမ်းတော့အဲ့ဒီအရာများကြောင့်မဟုတ်ပါအဲ့ဒါကြောင့်လေဆရာတော်ကြီးနဲ့အတူတင်းတဲ့နေ့ကိုရွာသူရွာသားတို့တဖန်စစ်စစ်ကြပြန်ပါလေတိုးတော်လေအရာရာကဝဂရီတိုင်းမင်းထူးထူးခြားခြားတစိုးတရားပဲမတွေ့ကြရပါတိုးတော်လေသူတို့တင်းတဲ့နေ့ကိုရောက်ပြီးခဏကြာမှာတော့လူငယ်တယောက်ကဆရာတော်ကြီးကိုအပြေးလာရောက်ရှောက်ထားပါလေအရှင်ဘုရားအရှင်ဘုရားတပည့်တော်မြေပေါ်တစ်ခုမောက်နေတာတွေ့တယ်ဗျာ။ဟေးဘယ်မှာရုံးတကကြီးရဲ့လိုက်ပြစမ်းပါဦး။ဆရာတော်ကြီးနဲ့ရွာသားတို့လည်းအဲ့ဒီလူငယ်ခေါ်တဲ့စီကိုလိုက်သွားကြပါလေ။အမှန်တကယ်ပဲအဲ့ဒီလူငယ်ညုံပြတဲ့မသားမြေပေါ်ကအနေငယ်မှုမမဖြစ်နေပါလေ။အဲ့ဒါကြောင့်ဆရာတော်ကြီးကလည်းမတင်ကားတာမို့တကမောင်ကြီးတို့တူးဆန့်ွယ်အဲ့ဒါဘုသူမြေပေါ်လေ။ဦးကလာကြီးရဲ့မြေပေါ်မှာဗျာ။ဟေး ဒါဆိုတူးစမ်းဆရာတော်ကြီးအဲ့ဒီလိုမိန့်လိုက်တာနဲ့ဦးကြီးတို့ဖွဲ့လေမြေပေါ်ကိုတူးဆွာကြပါလေ။အတန်ကြာအောင်တူးပြီးတဲ့နောက်ပြင်ခေါင်းကြီးပေါ်လာခဲ့တယ်။အဲ့ဒီပြင်ခေါင်းကိုရိုက်ထားတဲ့တန်များကိုချက်ကအဖုံးကိုလက်ကြည့်လိုက်တယ်။တလားကြောင်ကြာနေတဲ့ဦးကလာကြီးရဲ့အလောင်းကိုတွေ့ရရတာနဲ့
ဆရာတော်ကြီးတာမကဦးကေရုပ်ဖွဲ့ပါမျက်စိမျက်နှာပြက်ကမျက်လုံးများပြူသွားကြပါတော့တယ်အလောင်းကြီးကတလကျော်အကြာမြေကြီးထဲမှာမြုပ်ထားတော့လေပုတ်ပွားဖောင်းကွာမတော်ပါအဲ့ဒါအပြင်အလောင်းကြီးရဲ့လက်သေးများစပင်များတွားများပင်ရှည်လျောက်လိုနေတာကိုထိတ်လန့်ပေါ်ရတွေ့လိုက်ကြရပါတော့တယ်ပုံမှန်သက်ရှိလူသားတစ်ယောက်ပင်တလဆိုသောအချိန်တစ်ခုတွင်းမှာစပင်ကအရင်ကြီးမရှိနိုင်တော့လေကလာကြီးရဲ့အလောင်းမှာတော့စပင်မှာရှင်ကောင်းထီအောင်ရှည်လျောက်လိုနေကြပြီလက်သေးတွေကလည်း၆လမှကြောကြောပင်ရှိတော့မယ်အဲ့ဒီလိုပဲအစွဲကြီးတစ်ခုမှလည်းအပေါ်နှခန်းကိုပင်ဖောက်ထွက်နေတာကကြောက်စရာကောင်းလွန်လာပါလေ။ဒါကြီးကဘလို့ဖြစ်တာလဲ။ဟုတ်တယ်။ဥကေဖုတ်ဝင်လာလားမသိဘူး။ဆရာတော်ကြီးကတော့ဘာမှမပြောပဲခေါင်းကိုသာတစ်ဆက်ဆက်ညှိနေပါလေ။ပြီးမှဒကာကြီးမောင်မြတ်ကောင်းကြီးအတိတ်ကနာချစ်စရာတွေကိုမေ့လိုက်ပါတော့။ကောင်းရမောင်ရဘဝကိုတွားပါ။တန်တရားမှာမမိုက်ချင်စားမှလည်းဒကာကြီးရဲ့အဲ့ဒီလိုသာခတူးတူးမိတ်လိုက်ပါလေပြီးမှဦးကြီးတို့ဘက်ကိုလှည့်ကကဲတကမောင်ကြီးတို့ကြီးဒီလောင်းကိုသုံးပိုင်းပိုင်းပြီးတော့မိရှုလိုက်ကြတော့ဒါမှရွာတွေကဖြစ်နေတဲ့ပြဿနာတွေရှင်းနိုင်မယ်ကွတင်းမဖေဟာတကကြီးတို့အတိမြန်ပြီလို့ပေါ့ကွမဟုတ်လို့ကတော့တင်းမလုံးတည်တဲ့အထိကိုခိုက်တော့မှာကံကောင်းပြီလို့ပေါ့တကကြီးတို့ကြီးဒါနဲ့အရှင်ဖေဟာဒီမသားကြီးကဘလို့ဖြစ်ပြီးတော့အဲ့ဒီလိုဖြစ်သွားတာလဲဗျာအလောင်းပြင်းတဲ့သူရဲ့အမလို့ဆိုရမယ်အလောင်းကိုကြည့်စမ်းဘာထူးကြလဲဦးကြီးတို့လည်းဆရာတော်ကြီးပြောသလိုအလောင်းကိုပြိုင်းလို့ကြည့်လိုက်ကြပါတယ်တော်တော်လေးထူးထူးခြားခြားဘာမှမတွေ့ရပါအဲ့ဒါကြောင့်လေဘာမှတော့ထူးထူးခြားခြားမတွေ့ပါဘူးဗျာတကကြီးတို့တို့ဘာမှထုံနှံ့ရလူတည်ရဲ့ရက်ကိုမျက်နှာမူပြီးမြောက်ရလေမြောက်ရပါဗျာဒီလောင်းကိုကြည့်စမ်းတကမောင်ကြီးအလောင်းကဘယ်ဘက်ကိုမူနေတာလဲအဲ့ဒီခါမှာဥခိလေပေါ်တူးကြီးကရင်နဲ့အလောင်းကိုတရှာကြည့်လိုက်မိတယ်အလောင်းကမြောက်ဘက်တော့မူထားတယ်ဒါပေမဲ့နည်းနည်းငော့နေတော့အရှိမြောက်ဘက်ကိုမူသလိုဖြစ်နေရဲ့ဗျာအေးအဲ့ဒါပေါ့တကကြီးတို့ရွာကသင်္ကြန်ကနေဆိုပေးရမှာရှိလေအရှိမြောက်ရက်ပါဗျာအဲ့ဒါပဲပေါ့အလောင်းကရွာဘက်ကိုမျက်နှာငေါ့နေတော့ရွာကလူတွေကိုမျောနေလို့ဖြစ်မနေဘူးလားအဲ့ဒါကြောင့်မို့လဲရွာထဲကလူတွေတိတ်ရတာပေါ့တကမောင်ကြီးရတင်းပါဗျာအဲ့တော့ငါပြောသလိုပဲမင်းတို့တွေအလောင်းကိုသုံးပိုင်းပိုင်းပြီးမိရှို့လိုက်ကြတော့ကြာကြာထားရင်မကောင်းရှိရောမေတင်းပါဗျာတင်းပါဗျာအဲ့ဒီလိုနဲ့ဥခိရောဖွဲ့လေဆရာတော်ကြီးညွန်ကြားတဲ့အတိုင်းဥကလာကြီးရဲ့အလောင်းကိုအခေါင်းထဲမှာမတင်ကသုံးပိုင်းပိုင်းပြီးမိရှုလိုက်ကြပါလေ။တိုက်ဆိုင်ချင်းမေးလားဖားကြောင့်လေတော့မသိ။တင်းညာညောင်ဦးပင်ကြီးဘောကနေခြေခမ်းများရဲ့တအားအောက်တန်းကိုမိရှုလိုက်တာနဲ့ကြက်သိန်းထောက်ပွဲကြားလိုက်ကြရပါတော့တယ်။ချက်ချင်းဆိုသလိုပဲဖြိုးဖြိုးဖြောက်ဖြောက်ကြာစင်းလာတဲ့မိုးရီမှန်ကဥကေရောလူစုကိုစွတ်စွတ်တော့စေကအသေးတိတစင်းစင်းအေးသွားရပါတော့တယ်။ဥကလာကြီးအလောင်းကိုမိရှုပြီးနောက်သူ့ရဲ့ပြားတွေကိုဦးငယ်တခုတည်းကိုကျိုးတဲ့ကရွာတောင်ပိုင်းကချောင်းကြီးထဲသို့သွားပြောခဲ့ပါတယ်။နောက်နေ့များမှာတော့ဥကလာကြီးရဲ့ကျန်းရစ်သူဆွေမျိုးသားချင်းများဖြစ်တဲ့သူ့ရဲ့အမနဲ့ရှောက်ဖသူ့မတို့ကိုချိုးချောင်ပြောကကုသိုလ်ပြုအများထမ်းပေးဝေခဲ့ကြပါတယ်။ကွယ်လွန်သူကလာကြီးခေါ်မောင်မြတ်ကောင်းတဲ့တကွာတုံးသက်တဲ့ဘောမှာချင်းလင်းနေကြကုန်တော့ဝိနည်းရတတော်အားလုံးတို့အားအများထမ်းပေးဝေပါကုန်၏။အားလုံးအမျှရကြ၍တာတို့အနုမောဒနာခေါ်ဆိုနိုင်ကြပါစေ။အားလုံးကြားကြသမျှအမျှအမျှအမျှယူတော်မူကြပါကုန်သော။တာတို့ရွာဦးဘုန်းကြီးကျောင်းစီမှအမျှဝေတာတို့ခေါ်တဲ့ကတာရစွာပြန့်လင်းလို့လာခဲ့ပါလေ။တိုက်ဆိုင်ခြင်းတော့မဖြစ်နိုင်။အဲ့ဒီကိစ္စများအားလုံးပြည့်စည်တော့ရွာထဲကလူများဆက်မသေးတော့ပါ။အရင်လိုပဲအေးချမ်းတဲ့အနေထားလေးတို့ပြန်လေရောက်ရှိသွားခဲ့ပါတယ်ကျွန်တော်စာရေးသူကိုရံလေတစ်ချိန်ကလူတွေရာပြစ်ခဲ့တဲ့အဲ့ဒီရော်လေးမှာဥကလာကြီးတယောက်ကောင်းရမွန်ရပုံဘွားဆိုရောက်ပါသေးကြောင်းဇူတော်မြတ်တာဖုတာရေးနဲ့အခုဇလန်းလေးကိုဒီနေရာမှာပဲနေကုန်ချိုးလိုက်ရပါတော့တယ်ခင်ဗျာဟုတ်ကဲ့ပါပရိသတ်တို့ခင်ဗျာလူတွေရွာလို့အမိရတဲ့စေဝန်စားပွဲဖြစ်ရမှန်ဇလန်းကောင်းလေးကတော့
ဒီနေရာမှာပဲပြီးဆုံးလို့သွားခဲ့ပါပြီခင်ဗျာ။အဆုံးထိလိုက်ပါနားဆင်ပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ။ဒီဇလန်းလေးရဲ့မူရင်းစာရေးဆရာကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။